ရာသီဥတုကြောင့်လို့အကြောင်းပြပြီးရှာရှာပါပါညပိုင်းကျင်ပါတဲ့နေပြည်တော်က89နှစ်မြောက်တမတော်နေ့စေပြအခမ်းအနားဟာစေရေးပါဝင်အချင်းနေအရရကြောင့်အချင်းချုံပြီးကျင်ပါရတဲ့ပွဲလို့အကဲခတ်တွေကသုံးသပ်ကြပါတယ်တိဒါရာကတော့ခရိုင်နှစ်တွေကလို့တင့်ကားတန်ချက်ကကားနဲ့အတွဲလိုက်ဒုံးတွေထုတ်ဖော်ပြတာတဲ့ရန်ရစစ်ကြောင်းတွေဒီနှစ်မှာလုံးဝမပါဝင်တာကိုတွေ့ရပါတယ်ဒါပေမဲ့စစ်တီအင်အား 9,000 ကျော်ဒီပွဲမှာပါဝင်တယ်လို့စစ်ကောင်စီဘက်ကထုတ်ပြန်ပြောဆိုထားပါတယ်။မတ်လ29ရက်နေ့ကစစ်အပြအခမ်းအနားကိုတက်ရောက်ခဲ့သူတဦးကတော့အဲ့ဒီပွဲမှာအမျိုးသမီးစစ်တီအင်အား 2,000 ကျော်သုံးထားတယ်လို့ပြောပါတယ်။စစ်မှုထမ်းသည်နှစ်20ရှိပြီးလက်ရှိမှာလည်းစစ်လေးလာသူတဦးဖြစ်တဲ့စီဒီယန်တပ်အရာရှိဗိုလ်ကြီးစင်ရောကတော့ဒီပွဲဟာစစ်တပ်ရဲ့အင်အားချိနဲ့မှုကိုအထုတ်ဖြီပြလိုက်တာပဲလို့သုံးသပ်ပါတယ်။ထုံးစံအတိုင်းကျွန်တော်တို့ပါနေကြတင်ကားတွေအတန်းကြကားတွေဒုံးတက်ဖွဲ့တွေစစ်ကြောင်းတွေလည်းပါမလာတာတွေ့ရတယ်ခါတိုင်းဆိုရင်ပေါ့နော်အဲကျွန်တော်တို့လေဒီတွေနဲ့ခုံပြီးတော့ဆင်းတဲ့ဟာတွေရှိတယ်ပေါ့နော်အဲဒါပေမဲ့ဒီနှစ်စီပြမှာဒါမတွေ့ရဘူးဒါကသူကတကဘာလုံးကိုပြတာပေါ့နော်ဟိုရင်တော့ဆိုတော့ကျွန်တော်တို့ဒီစစ်တမ်းမှုတွေပါဒါအစုံလင်လာကြတာပေါ့နော်အဲ့တော့ဒါကျွန်တော်တို့ကရှိုးပွဲပေါ့နော် for show ပွဲလို့တောင်ကျွန်တော်တို့ကပြောတာပြည့်ရတာမရတာတော့မသိဘူးအဲဒီစစ်လက်နက်တွေကဒီတမတော်နေ့ကျရင်တော့မြင်ရတယ်ပေါ့နော်အဲတကယ်တမ်းကျွန်တော်တို့မြေပြင်မှာတကယ်တိုက်ပွဲဝင်ရရင်အချင်းညာတောင်းနဲ့ပဲဖြစ်တယ်ဆိုပြီးဒါကျွန်တော်တို့အမြဲတမ်းပြောနေကြပေါ့အဲ့တော့မရှိရှိတဲ့ဟာအကုန်ထုတ်ကြွားတာပဲဒီနှစ်ကတော့ဟိုထုတ်ကြွားလဲကျွန်တော်ပြောသလိုပေါ့နော်အဲရှက်စရာကြီးဖြစ်မဲ့အနေထားမျိုးဆိုတော့ဒါမနေ့အကျဉ်းယုံပြီးတော့ဒါအကျဉ်းချုံပြီးတော့ဒါလှုပ်သွားတာလို့ဒါပြောချင်ပါတယ်ဗျာအစင်လာမပြတ်ဆိုတဲ့သဘောမျိုးလောက်ပဲပေါ့အနာသိမ့်ပြီးတဲ့နောက်နိုင်ငံအနှံ့ပြားမှာစစ်မျက်နှာဖွင့်ထားရတဲ့စစ်ကောင်စီဟာပြီးခဲ့တဲ့နှစ်ဆယ်လပိုင်း29ရက်နေ့ကရှမ်းပြည်နယ်မြောက်ပိုင်းမှာစတင်လိုက်တဲ့တစ်တုံညာနှစ်ခုစစ်စင်ရေးကနေစတင်ပြီးအခုချိန်ထိလည်းရခိုင်ချင်းကရင်နဲ့ကင်းဒီဒေသတွေမှာလည်းစစ်တပ်ရဲ့တမိုင်းတလျှောက်မကြုံစဘူးအထိနာနေပါဗျ။စစ်ပြအခမ်းအနားတွေမှာပြသတဲ့တင့်ကားတွေတန်ကြက်ကကားတွေဟာလည်းတော်လင်းတပ်ဖွဲ့တွေရဲ့တိုက်ခိုက်ဖျက်ဆီးခြင်းကိုခံခဲ့ရပါဗျ။တောင်ကပြစီလာကြခိုက်ပါလေ။စစ်ကောင်စီရဲ့89နှစ်မြောက်စစ်ပြအခမ်းအနားကိုချစ်ခြင်းအဖြစ်ကျင်းချုံပြီးကျင်းပတဲ့ပွဲဆိုတာသိတာတလို့နှစ်စင်ထုတ်ကြွနေကြဆစ်လက်နဲ့ရင်ရန်ရားတွေမပါဝင်တော့တာဟာလဲအဖက်ဖက်ကအထိနာနေတာကြောင့်ပြသလူစိတ်မရှိတာဖြစ်နိုင်တယ်လို့နိုင်ငံရေးစီလီလာသုံးသက်သူဦးတန်းစိုးနိုင်ကပြောပါရယ်ခေါ်ရင်ထုတ်ကြွအနည်းဆုံးအဲ့ဒါပြောလိုက်တုံးကြည့်ရောနောက်ပြီးတော့တန်ကြွတော့တောင်းပြီးချိန်ချင်းခါလာတယ်ဒါနဲ့လည်းမကန်ဘူးရှိပြီလက်ထဲမှာနည်းမတော့ချင်ဖြစ်တာ။အဲတော့အရင်လိုသိပြီးတော့တော့ကျွန်တော်တို့ပြတ်သားကြရတာလည်းသိပြီးတော့ဒီချမ်းသာကရှိတော့ဖြစ်မှာ။အဲဒါကြောင့်ဟိုဒီလိုအချင်းတူလို့နဲ့ပြင်းနေအောင်ရောက်ရတောင်းကြရတာ။ဒါမှမဟုတ်ဘေးရင်ရေရာယုံကြည်တဲ့မင်းအောင်နိုင်ကြီးနဲ့သူပြင်းစရာတွေမြတ်ကျယ်ရည်လို့ရနော်ကျောင်းကျလာတာမသိဘူးဒါနဲ့ဒီနေ့ချီစေရဒီနေ့ချီဆိုတာဒီဟာခုနလေဒီခက်ခက်ကအရှုံးကြီးနဲ့ရင်ဆိုင်ပြီးတော့သင်ကျုံနော်အားနေလာတဲ့သူစစ်တယ်ကအဲပူရီကိုနော်ပေါ်ပြလို့ဖြစ်နေလာတော့ဒီလိုကျွန်တော်တို့ခုံချက်ကိုနေတဲ့လူသူလက်နဲ့ရောကြသွားပြီမဲ့စစ်ကောင်းဆောင်ကတော့သူ့ရဲ့မိန့်ငွန်းရှိကြီးတဲ့မှာလေးတန်းရှော့တဲ့အရေးရောင်မျိုးမတွေ့ရပါဘူးနိုင်ငံတော်ကတော်လန်ပုံကန်သူတွေကိုအင်မတန်မိုက်မဲတဲ့လူရဲလို့သူကသုံးလုံးပြီးဆုံးရှုံးသွားတဲ့နေမျိုးတွေကိုပြန်သိမ့်မယ်လို့လည်းစစ်ကောင်းဆောင်မင်းအောင်လှိုင်ရဲ့မိန့်ငွန်းထဲမှာထည့်ပြောသွားပါတယ်မင်းအောင်လှိုင်ကသူ့ရဲ့မိန့်ငွန်းထဲမှာမန်တင်းပြီးပြောနေပြီမဲ့ဒီနေ့စစ်ရေးပြခန္ဓာဟာစစ်တပ်ရဲ့အင်အားချိနဲ့မှုကိုပြသလိုက်တာလို့လေလာသူတွေကသုံးသပ်ကြပါတယ်ခင်ဗျာ89နှစ်မြောက်ပေါ့နော်တက်မတော်နေ့ live show လေးကိုကြည့်လိုက်ပြီးတဲ့အနှစ်ချုပ်ကတော့အမျိုးသမီးစစ်တီအင်အားအများပြသုံးသွားတယ်စစ်လက်နက်ပစ္စည်းတောင်တာထုတ်ပြစရာမရှိတော့ဘူးပြီးတော့နေ့ဘက်မှာမလုံနိုင်လို့ညဘက်ကိုရွှေ့ပြီးတော့ဒါညနေပိုင်းကိုရွှေ့ပြီးတော့လှုပ်ရတယ်ပေါ့နော်အဲ့တော့လှုပ်လဲလှုပ်ချင်တယ်ကြောက်လဲကြောက်တယ်ပြီးတော့ကြတော့လူဝင်အားမရှိတာကိုလည်းအရန်တိတာသွားမှစိုးတယ်ပေါ့နော်အားကြောင့်အမျိုးသမီးစစ်တီတွေကိုဒူးနဲ့ထုတ်တုံးလာတယ်လောက်ရမဲ့ပုံမှန်တမစင်လောက်ရမဲ့ကြီးရည်လေးစေးပြအင်္ဂါစင်တွေမပါဝင်တော့ဘူးသူတို့တက်
ဒီစစ်တပ်ရဲ့လက်ရှိအနေအထားအင်္ဂါမဆုံးတော့ဘူးဆိုတဲ့ဟာအနေအထားကိုဒါကျွန်တော်တို့ဒါဖော်ထုတ်ပြတဲ့ပွဲပေါ့နော်ဖော်ထုတ်ပြတဲ့ပွဲအဲမာလာတို့အနေနဲ့ဒါကိုယ့်အထုပ်ကိုပူဖြီးတဲ့အဖွဲလို့အရှုပ်ထုပ်ကိုခြီးပြတဲ့ဟိုဖြီးပြတဲ့ပွဲလို့ပဲဒါပြောချင်ပါတယ်ခင်ဗျာ